အလုံးမင်္ဂလာပါညီမရောဖုန်းတီရီကျော်ဖြစ်ပါတယ်ယူမီဒီယာရဲ့ပေါ့ပေါ့ရှာရှာအစီအစဉ်လေးကျူစလိုက်ပါတယ် Dumas Duo ရဲ့ချက်သိမ်းမောင်းထောင်ကကစားမဲအစီအစဉ်မှာကတ်ထူနိုင်မှုနှစ်သက်ရာ Dumas Duo ဘူးကိုဝယ်ပြီးစံနှုန်းလက်ဆောင်ရအောင်လိုက်ပါစံနှုန်းပေါ်ကူပွန်နံပါတ်နဲ့ကိုရေးချက်လက်ကို Duo မြန်မာမက်ဆန်ကျောင်းသို့ပေးပို့ပြီး Suzuki ကားတင်နေစီပြင်အခြားစုရင်းများကိုအပတ်စဉ်ကတ်ထူလိုက်ပါတရကိုကို creative ဖြစ်တယ်သူများရင်နဲ့ကွဲထွက်နေပြီးတော့ကလေးလည်းချစ်တတ်တယ်တိရစ္ဆာန်လည်းချစ်တတ်တယ် main ကလေးကိုလည်းညာတတ်တယ် profession ဒီညအဲ့လိုစာဖတ်အားသိမ့်မတန်အဲ့တော့စာအုပ်ဖတ်ရင်အဲ့လိုဟိုနည်းနည်းပါးရဲ့စာအုပ်လေးရေးဖတ်တယ်စာနည်းနည်းလေးပါပြီးတော့ပုံကြီးအများကြီးပါတဲ့စာအုပ်ရေးဖတ်တယ်ပေါ့နော်အကြိုက်ဆုံးစာအုပ်ကတော့ဂျန်နီဟိုတလောအားမှာပေါ့နော်နည်းနည်းတေးရဂျီဟောတူဂျီဟောတူစာအုပ်လေးတော့ဂျန်နီအကြိုက်ဆုံးစာအုပ်ဖတ်ပြီးရတယ်မှာပေါ့နော်ဖတ်တာလည်းနည်းနည်းပဲရှိရအဂျီဟောတူစာအုပ်ဆိုတော့စိတ်ဝင်စားတယ် main ကလေးချင်းလဲ crash proof ပါ crash proof ဆိုတော့အဲ့လိုမျိုးဟိုနားစိတ်ကတော့မဟုတ်ပေါ့နော်ဟာချက်လိုက်တာကောင်မလေးကကြိုက်တယ်ဆိုပြီးအဲ့လိုမျိုးတော့တငယ်ချင်းတွေအကုန်လုံးကြော်ယူလို့ခေါ်ကြရပါတယ်။တငယ်ချင်းအတန်နဲ့ဆိုရင်တော့လက်ကျင်လက်ကြည့်ဖြစ်မယ်။ဒါပေမဲ့အာစဉ်းစားအောင်ပေါ့။ဘာဖောင်းမစားတော့အကုန်စားရဲ့။မသိဘူးအာမွေးလုံးကဖိနှက်မိကြော်ပေးလိုက်တာပဲ။ဖုန်းတီကြော်ဖြစ်သွား။အာ celebrity crush ဆိုရင်တော့အများကြီးရှိရဲ့။အဲ့လိုမျိုးတော့မရှိဘူး။ celebrity crush တဲ့ကကြီးချေရဆိုတာကလည်းရှောင်လိုက်တာပေါ့နော်ဂျန်နီကိုရိုင်းလည်းအရင်ကတည်းကလို့အမှုပညာဒါလောကတွေကဆိုရင်တော့ဂျန်နီတွဲဘူးဆိုပြီးတော့စိတ်ဆုံးချက်ချက်ရှိရပေါ့နော်အဲ့လိုမျိုးလာချင်းကပ်လာရင်ဂျန်နီကိုရိုင်းကလို့ပညာတော့ပါလေးရှောင်လိုက်တာပေါ့နော်ဘာအကျိတ်ကြွေရပေါ့ crash တော့မဟုတ်ပါဘူးဒီကိုကြီးချောရဆိုမျိုးတော့ရှိဘူးပါတယ်အခုတော့ဘယ်ရောက်သွားမှန်းမသိဘူးမိမရဲ့ဘာကြောင့်ရရင်ရတော့ပေါ့တော့မသိဘူးဖုန်းရင်ကြည့်တယ်မနက်စာရင်စာပြီးမှတော့တိုက်အချင်းဘူးပါရဲ့အရက်ကဂျန်နီ5ပေနဲ့3ခွဲအသက်ကကြာအခု23ပြည်ရတပတ်ကြကြောပဲရှိအောင်မယ်အဲ့နုနုလေးဆိုအကုန်ကြိုက်တယ်ဒီနေ့ကတော့အမဲဝတ်လာပါတော့ဒါပေမဲ့ဂျန်နီနုနုလေးကြိုက်ပါတယ်ဂျန်နီကတော့ beach ကြိုက်တယ်လို့ဒါပေမဲ့အခု covid-19 ဖြစ်တာဂျန်နီ mountain ဒီလိုမျိုးတောင်တန်းတွေကိုအရင်ကြိုက်နေတော့ mountain ကိုရွေးလိုက်ပါမယ်အဲ့ကျွန်မပြောင်းလာရင်ရှာပေးပါအောင်လို့အဲ့ဒါပဲအဲ့လိုမျိုးမေးခွန်းကိုဖြေရခြင်းဆိုရင်တော့ဂျန်နီကတော့အကိုကြီးနဲ့ပဲဒိတ်ဖြစ်ပါလားမပူမအဲ9ပဲ4ငါးပဲလေမင်းကလေးမှာရက်ရှိအောင်အမေအဲချစ်စနိုးနဲ့ကိုခေါ်မယ်ဆိုရင်တော့ထူပါတယ်ဇွဲမှုပါဦးလေးစားပြီးပါပြီအာတိုက်ဖို့ရဲ့အဲ့လိုမျိုးပွဲမှလည်းအဲ့လိုမျိုးအချက်တွေပွဲဖို့ပါတယ်Dumas Duo ရဲ့ချက်သိမ်းမောင်းထောင်ကကစားမဲစီစဉ်မှာကတ်ထူနိုင်မှုနှစ်သက်ရာ Dumas Duo ဘူးကိုဝယ်ပြီးစံနှုန်းလက်ဆောင်ရအောင်လိုက်ပါစံနှုန်းပေါ်ကူပွန်နံပါတ်နဲ့ကိုရေးချက်လက်ကို Duo မြန်မာမက်ဆန်ကျောင်းသို့ပေးပို့ပြီး Suzuki ကားတင်နေစီပြင်အခြားစုရင်းများကိုအပတ်စဉ်ကတ်ထူလိုက်ပါဘာလဲဘာလဲမဲကမလေးကတော်တော်ချောပုံရရဲ့အားတူလာတော့မလှအောင်ဆိုရင်ကြီးကလည်းစိတ်ကူးမပေါ်ငငယ်ကလည်းစိတ်ကူးမပေါ်သူကသူဖြစ်သွားပါတော့เนาะအဲ့လိုမျိုးပဲပေါ့เนาะ connection တွေရပြီးတော့ပဲသူကသူဖြစ်သွားပါပေါ့ how you like that dun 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 ရေချိုးပြီးပါပြီပြီးရင်လည်းရေချိုးအောင်ပေါ့เนาะပြင်ထွက်တာခူလောလောဆယ်ခါရာခါရာရင်ချိန်အဲ့အရန်တူရဲ့ dress ကိုဝတ်ထားတဲ့အချိန်ပေါ့နော်အဲ့လိုဟိုအဲ့လိုမျိုးတော့ဖြစ်တယ်အရန်တူရဲ့ dress ဝတ်ထားတဲ့အချိန်ကတော့စိတ်မလုံခြုံဘူးဖြစ်ပါတယ်ရှိပါတယ်ဘယ်သူမှဆိုဖြစ်နိုင်ဘူးရှိပါတယ်အဲ့ဒါလေးအဲဂျန်နီကလိုလိုက်ပါတယ်အဲ့ဒီဘယ်လိုပြောရမလဲမင်းကသုံးခုဆက်တာအဲ့လိုမျိုးဆိုတာနည်းနည်းရှက်လာတယ်အလုံးချစ်ပြီးရဲ့ချစ်တည်ကြမှာ crash တာပါအဲ့ဘောအဲ့လိုနည်းနည်းသဘောကျရဲ့အရန်မိုက်တဲ့ကောင်လေးရှိနေတဲ့အချိန်မှာတော့အဲ့လိုတငယ်ချင်းတွေကိုဘာလို့မှမသိဘူးစကားတွေပေါ်လျှောက်ပြောပေါ်မဆိုင်ရနေဟိုပြောနေတဲ့ topic တင်နေလွဲပြီးတော့အဲ့လိုမျိုးလျှောက်ပြောတငယ်ချင်းမင်းဘာလာပြောနေအောင်ဆိုပြီးပြောလို့လည်းရှက်တယ်တော့ကွဲပူပါတယ်အချိန်ဆုံးရရှင်ကဘာလို့လီယိုနာໂດပြုတ်ဆောင်တာလေအာနာမည်မေ့ပါတယ်အဲ့ဒီဟာအဲ့ဒီဟာလီယိုနာໂດပြုတ်ဆောင်တာဘာကောင်အဲ့ကားကိုကြိုက်တယ်နာမည်မေ့ပါလို့ sorry ပါဟာရီပေါ်တာလည်းကြိုက်ပါတယ်။အော်ဆိုပြရမှာ။ဘာလို့အော် Eternal Gosh ရဲ့နေချီလား။အဲ့ဒါနဲ့အဲ့နေချီ။အမင်းလောင်းကပေါ်ကောင်းတယ်ရှိနိုင်မမင်းရဲ့နာလေမှု။ဟုတ်ကဲ့ပါ။အခုဂျန်နီဒီပေါ့ပေါ့ရှာရှာ
ဒီမိကွန်းလာပေါ့ပေါ့ရှာရှာအစီအစဉ်မှာဒီနေ့ဖြေထားရတယ်လို့ပေါ့ပေါ့ရှာရှာဖြေထားပါတော့เนาะအမယွင်းလေးပါသွားရင်လည်းခွင့်လွန်နားလည်ပေးကြပါအားလုံးလည်းဒီနေ့ဒီဖြေထားမိကွန်းလေးကြီးကြည့်ပြီးတော့အာဖြေထားရဲ့ဖြေလေးကြီးကြည့်ပြီးတော့အားလုံးလည်းစိတ်ကြည်နေကြမယ်လို့ထင်ပါတယ်နောက်ပတ်လည်းဘသူတွေကဘယ်လိုမျိုးပေါ့ပေါ့ရှာရှာမိကွန်းလေးကိုဖြေကြမလဲဆိုတာလည်းဆက်လက်ပြီးတော့ဆောင်ရွက်ကြည့်ရှုပေးကြပါအောင်အားလုံးတက်တာ